ကနောက်တစ်ချက်ကအဲ့ဒါလေးကိုနားလည်သွားပြီးပြီဆိုရင်မူရင်းစာပိုက်ပြန်ကြည့်မယ်စာမျက်နှာ33မှာနံပါတ်6ဝေဒနာဟောင်းကိုပယ်ဖြောင်းခြင်းအကျိုးငှာနံပါတ်30ဝေဒနာသစ်ကိုမဖြစ်စေခြင်းအကျိုးငှာဒါကိုကျမတို့ပူဆိုဒီဘက်မှာပြန်ပြမယ်ပါဠိအနေနဲ့ဣတိပုရာဏင်္စဝေဒနံပရိသင်္ခာမိနဝင်္စဝေဒနံနဩပါဒိတာမိကုတိကာဟုတ်ပြီနော်ဤသို့စွမ်းကိုသုံးဆောင်ခြင်းဖြင့်ဘာဖြစ်လဲစွမ်းမစားမီအဲ့ဒီမှာဝေဒနာဟောင်းသိမဖြစ်စေရဆိုပြီးပါလားမပါလားဒါကြောင့်ဝေဒနာဟောင်းဆိုတာဘာလဲဆိုစွန့်မစားမိရှင်းဖို့ကဖြစ်ခဲ့တယ်စာတာလဲဝေဒနာပဲဟုတ်လားမစားရင်စာနေတယ်အဲ့ဒါဝေဒနာဟောင်းစာလောင်ခြင်းကြောင့်ဖြစ်သောဝေဒနာတွေပယ်ဖျက်ဖို့ဆိုအတ္တဒီဝေဒနာဟောင်းဝေဒနာသိကိုပြောပါဆိုရင်အတိုင်းအရှိမရှိစားခြင်းကြောင့်ဖြစ်နေတဲ့ဝေဒနာဒါကြောင့်သွန်စီရစ်နေတာဒီဝေဒနာဟောင်းလားဝေဒနာသစ်လားဝေဒနာသစ်စာနေတာဒါဆိုကျွန်တော်တို့စာတွေတင်ထားတဲ့သူစီခမင်းစားလိုက်တာစာလို့စားရင်မလုပ်တာဝေဒနာဟောင်းကိုပယ်ဖြောက်ဖို့ဝေဒနာသစ်မလောင်အောင်မလုပ်ရမယ်အတိုင်းအရှိသိပြီးတော့စားရမှာပေါ့အတိုင်းအရှိမသိဘဲနဲ့ဒီကနေ့တော့ဥပုပ်ဆောင်နေဟေးဆိုပြီးတော့7နာရီမထိုးမချင်းမောမလွယ်မချင်းဘာစားလို့ရတယ်လဲလို့စားနေရင်အဲ့ဒါဘာဖြစ်တော့မလဲလိုတာတဲ့ပူစားရင်မယုတ်သေးစကားလိုတာတဲ့ပူစားတဲ့အတွက်ကြောင့်လိုတာတဲ့ကိုပို့ပြီးတော့စွန့်ထုတ်ပလိုက်ရလားမစွန့်တော့ဘူးစွန့်လဲစွန့်ပြီးတော့လိုတာတဲ့ပူစားရင်အစာပြေသွားတာမို့ပူစားတော့မစားဘူးလားအဲအဲ့ဒါပဲနောက်တစ်ခါလေးကျရင်စားပြီးလို့ရှိရင်စွန့်စီရစ်နေတာအဲ့ဒါပါလေဝေဒနာသစ်ဒါဆိုရင်ခုခန့်ခန့်လေးပြောလို့ရတာပေါ့အိတ်ငန့်ရင်ဟာဝေဒနာသစ်တော့ဖြစ်နေပြီဟုတ်လားစားနေဝေဒနာဟောင်းတော့ဖြစ်နေဝေဒနာဟောင်းနဲ့ဝေဒနာသိကိုပယ်ဖြစ်ဖို့ရဲ့အဲ့ဒီမှာဝေဒနာသိကိုပြောတဲ့နေရာမှာအတိုင်းအရှိမရှိစားခြင်းလင်အတိုင်းအကြောင်းရှိသောအသစ်ဖြစ်လက်တံသောဝေဒနာအဲ့ဒီမှာအတိုင်းမရှိမရှိစားခြင်းရဲ့အကြောင်းကိုပြတဲ့နေရာမှာတချို့သောပုံနာတို့သည်လက်ကိုဆွဲထုပါလို့ဆိုရလိုက်တိုင်အောင်စားတဲ့ပုံနာဘာမိတ်ဆိုတော့အဲ့လိုတော့မစားဘူးပါဦးခင်ဗျာနော်နားသွားပြီအမျိုးသမီးတွေမစားဖြစ်ပါဘူးနော်ငါ့ကိုဆွဲထုပါအောင်လေမတရားမရှိပါဝမ်းပိုက်ကား၍ပစိုးမဝင်နိုင်လောက်အောင်စားရတယ်လေမပါပါဘူးနော်နောက်တစ်ခုဝမ်းဝင်လေးတစ်ပြည့်မထနိုင်၍အဲ့ဒီစားရရက်မှာပဲလူလိမ့်နေအောင်စားတာလေမရှိဘူးနော်အန်ထွက်လောက်အောင်စားတာလေစူးစကားပုံနာကတော့အဲ့ထက်ပါသွားလားမပါပါပါတယ်ဟုတ်ပြီနော်ဒါလေးမြင်ရမယ်ဤတို့နှလုံးသွေးပြီးတော့အစာဆုံးကိုမှီခွဲမယ်တဲ့အဘယ်ကဲ့သို့နည်းဥပမာလေးတွေတတိထားရမယ်။သူနာသည်စေးကိုမှီဝဲ။ဒါကြောင့်စွန်းစားတော့မယ်ဆိုစင်ញင်ရမယ်တစ်ချက်မှာဝေဒနာဟောင်းသည်မဖြစ်စေရဆိုဝေဒနာဟောင်းဆိုတဲ့စားတဲ့ဝေဒနာဝေဒနာသည်ဆိုတဲ့အတိုင်းမရှိရှိတဲ့ဝေဒနာမဖြစ်အောင်စားတာသည်လူနာသည်စေးကိုမှီဝဲသလိုပဲ။နားလည်ပြီနော်။ခေနောက်တစ်ခုတဏီကအခြေဒုက္ခဝေဒနာသည်
今天嘛，为着那好事啦，把那事闹得你表皮的你呀嘛，我不嘛说吧，所以，那什么没事，就嘛路，对着路，对着腰杆，啊，洗脚腰杆，啊，那龙腰杆，啊，弯路那腰杆，这个腰杆的洗啷么洗啦？啊，对着嘛，洗的把皮你的，哎，你为着那蛮的伢的，为着那得啦，为着那好嘛，哎，老八可的，为着那好啦，为着那得啦。为着那得了，为着那好了。哎，对着腰杆肉，细脚腰杆肉，那龙腰杆肉，对的嘛，过来做细的面里啊的地，白不挖嘛皮的，啊苦不挖嘛皮的，硬硬融啊皮啦，啊苦啊再压拉里里皮么老了，那个地地不挖嘛皮的，所以啊，为着那好了，为着那得了，真的为着那得了，个人都不傻呢，表演为着那好，怕长来的，哎，一路皮呀啦，怕路对路皮的嘞。啊啊你不得要杀给路没有啦。好啦好比喏啊是啊哎你不得要杀给的啊出这里不得要杀的这招一啊是的有出啊出的有出片来呢是你们透露来喏是就是说这打没有啦。是就是说出杀路了这打没有喏。说你就是说那龙腰嘎路把路杀地片你家里啊够楼的。对的嘛是一年你的啊哇龙腰嘎里啊够楼的把片路来水。没等到一早杀给了，啊苦嘛杀了了，啊银行杀了，啊银行杀了就为着拿包了，没了。他说没等到一见着他为着拿的，没等了到一早个杀金，杀了你也嘛嘞，啊眼里杀的，过年没这边没，年年杀人对没中，对中农民懊恼对着跌多嘞，他叫来了进来耶。啊啦俺家一切的杀的这年的做的不尊的的杀的你做的杀的杀的的没得哪里过啊大啊些那些杀家的干啊得救你啦路表皮面啊哭救的手皮面啊你腰嘎皮啊啦你啊讲讲说啊啦的啊人啥先生活不完我们表你不完啊先楼开哪里不好啦好比喏，他讲没得老嘞啥来的，哎，没得老，奶奶老嘞，谁爹老嘞啥人，谁就没得多宝，贵州没得多宝，欧脑对焦没得多宝，没得老啥比罗八十六嘞，啊，大一些么是啥人物，米比罗，一周靠为着那撇边面的，咋的，谁干啊交爷啊算是，哎，谁干的啊对路表你啦，好啦，好不话路表你啦。地不挖嘛嘞，漏你啦，冇啦，一大里一个龙骨八路口嘞，围着那行路标来的，围着那这路没标的，哪来的喏？一里着，一里围着那行不路白样的，算啥咯？没说，哥啊，围着西的说吧说，再大里追着，后啊再着没那啦，我打路把路打追的，喏，我接着说先，把毛开就下了便宜，好嘞，这样嘞嘛发。都是孙三家来看嘛，家着一的吧，对着腰杆洗的。孙外呢嘛，把嘴来说，我答应，我答应我对了，我答应就说刚刚不碰切他的工人，包把的家着好听嘛吧。哎啦呢，哎谁啊说，我答中高位了，那边了，后面来说，别人呢谁啊说没你那个了，先别啊，我答应没在屋里说，这头呢吧，鼓着，这个，哎这头我们啥，对着腰杆洗掉，对了。他们呢三缸多的千马爷的拆比了拆了先别啊都拆比了没出不着吧我顾着都起来的后面呢哎呀来比哦见了那么多的哎呀为了那好了为了那这个回头要干的多大的没在那爷啊担心的是啥来的哎呀为了那好哎呀我白拆不准把路啊真走了都少杀进你们呢啊，他妈没得路，他妈路真背你的，他妈路以前嘛包了不包了，包的，我这个是恁的嘞吧，我哥没这个叫做带回没，你啥？我里叫没带，我底下里叫没带，我走那么路了，哎，哥这个是包的这边，带他呗，啊叫，真没有多啥物啥钱，单穿亲戚也啥钱面，包了我们，为的呢，好意啊，交些多，干好，啊你干好的，骨头干了，阿骨头干了。陪阿姑都干老爸老爸我是你的阿姑都干我把老爸们啊就别鬼没有白票的时候哎呀
sin jin ya na ma sin ya ma sin jin ya sin jin ni sa ma ma tae la wo ma sa wu bo na le bi no ma tae yi ba lao phe sa jin sai ko wa sa jin ne sa ai sa jin sai ga ba chin sai le lobha ne chin sai lobha tao ni da mho bu la ai lobha tao na tani ya me ki le ta tao na le ai chin sai ji ga tao ni da wo a chou pe kwe me yang pe phet de so sin jin mi lo sa jin ya me vedana haw go As a CJ Livy, so go Sam and Songwema. Matera, buying. We didn't know how to pay Piazina, Massau. Obino, the Wobaldeno. Tera, Liu, Sam Lamasaula. Eh, a Kali Sabu Jungi, a Kali Sabo, Borali Sabu Jungio. A Bobo Lady, San Ede, a Toriu, Shami Ro, San Ede, a CA, Shami Sani Rabi. We didn't know how to. เปเผ่าเจจงอ่ะไอ้นี่มาจะดุเรดิโซบีซาจินนี่ดาลิแลฉิจินชิมะดาใบแม้ไม่ซาเว้เนี่ยนี่ดาดิบาเพ่แลกั่นฮ้องกูเวทนาฮ้องอีอจองฉิตอกั่นฮ้องกูอโจเป้กล้วยไม่อยากเช็ดซี้เปเผ่านี่ดาบ่ฮู้ล่ะถ้าจังเวทนาฮ้องไม่ผิดเสียอ่ะกูนอกตะคูเวทนาดิสาบาเล่เดี๋ยวคู่บวชเนี่ยปิ้วอัดตอจมารุตีนี่เดเวทนาดิกูบ่ฮู้บ่าวนอกตะมิ้วเปี่ยเนี่ย ยะกุบวชเนี่ยปิ้วอัดตอปิสุวะกนามะสินจินเมต้องส่องจินนี่หูตอต้องส่องจินพิงสินจิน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 สิน
没有有他。啊哭嘎嘎咯。这就是个哪么心情没多少钱。对没得拿多少钱品。这不要得干我算命月把我围着那这路中嘞。那那个嘎啦嘛说那这么老嘛。现在讲到啊白沙的路呢品没偷偷看围着那这啥。下个啊不么老子那路。好啦为了下路一样长得下路一样孙坚过。我们俩讲的孙坚流通飞肉们过瘾流难得你们背来不啦下一步我老子那啥把围着那么骗死去围着那地地孙坚一直里的孙坚一里不露下一步老们不不能吃的他们没生气没杀人老板们杀没桌子们杀没毛啊们杀来没所以下一步老那那住没住哎呀你背我家们阿拉有四千米咯，阿里单位个阿里是搞哩张，单位个也阿米咯，阿里个人哩个，阿里送个，别说看那地米，新年啥样呢？人还拿一切多的，好不啦？阿拉为了那这个，没骗谁呀？阿拉脑子里表嘞五百嘛，哪来的呢？为了那行个，没骗谁呀？为了那这个，没骗谁呀？啥？只要脑子里就露哑巴嘞，露得不饱饱啦？给，怎么路年里呢？所以怎么路阿里老弟要买嘛嘛？没有不过而讲接触的压缩一路没有给设计这是个拿心情因为多少级虎都电脑多少级一双皮他说你怎么没学入怎么入多少呢为了那好的哦没骗你啦。为了那这的哦怎么入为了那这的不让娘娘骗你。姑娘表示啊背后家没为了哪里老板呢无锡比杀给的桌子呢无锡摩汉呢杀给哪里哦啊为了那这的怎么入嘛苏比烧米的骗没骗老板骗你做困难切。好啦桌子骗哦做困难切，做单呢啥嘞？做困难切，莫安呢啥哟？老板伊呢再来一单，再来一单，再来一单呢啥呢啦？下不老呢啦，别忘啦。做单伊呢不露吃他妈妈的有报销呢啦，为把皮的娘皮的皮刀皮刀呢，哦皮刀皮刀说的呀，我自己干陪游陪爷，干爷干嘞没在一边呢，心里啦说哟，干爷干陪游陪爷，你为追为了莫安伊呢啥呢啦嘞？做困难切，不听么做的不哇？大家们做主的也不话，来做俺这那边面米吃着，啊，亏下来就被买路，
古都干阿古都干路耶，阿就背包，阿请干那里等不人嘛啦。阿你困的车是龙江马路皮开拉顺，古都呢困的车皮大呢，阿古都困的车白阿面嘞路标准。阿古都困的车的阿背哦，这卡为了那这里阿面伊嘛皮开个，这马路啥啦？一位杂货阿妹妹个牛也满足，喇叭也声，机票钱啊，没到嘛，五千嘛，八啦，到嘛嘞，八多啦，到嘛嘞嘞，八多嘞。这边在上一个高个，西安地列路，新年那我八啦。再加说一地钱的没地钱的，脑卡啦，脑卡这一说个，我脑对焦接奥来没烧啦。这就这多哦，那龙虾多哦，啊，我龙嘞，我嘞啥嘞，没出了吧，我说不着。啥那么少啦？啊，一天嘛，八日啊，为了那好哦，为了那啊，对的呀咯。姑那啊，他个他是呀咯，你有那单子，为了那得帮，就不用你为么牵牛啦。心情啥来啥来，别说个那心情呢，为了那好，那撇得喽。为了那这里先不包啦，啊，你努力追来，就话说啊，啥都苦啥不，没心情呢，啥的不老的喽，米的老么牛啦。年纪家呀，喏个，那都去拍表演嘞，包那裤，包礼物罗片，不要手机，得给拍包。大手路线，啊啦！为了那韩国白妹，为了那这个么些钱出来，包那苦业，啥拉没得钱，年年啥都啊，啥地方出来都包内裤，包那苦，包内裤，包完包不那苦，超苦，好啦！啊，你超苦嘛？为了那好呢，为了那这个么白啦，那包，啥拉没得钱，年年内包啥不要表达嘞？啥拉没得钱，我年不年年拿八里包嘛，啥都内包啥包表达。把礼物给，都来都啊礼物也路塞嘛，礼物拍来个，哎礼物股票，嗯，在那哪场刚刚那位哪场没得啦？哦，这妈没水了，围着那这里面骗你啦，哪有超呢？毛啊呢骗你啊？围着那这边没啦，嗯，这妈没水呢，围着那这里面骗你啦，礼物噶把里嘞。三老年我年年杀的雷暴出来，三老年我年年在哭家里，给脑壳冻过啊巴里嘞，脑壳冻过来巴那那么的，冻过啊巴里嘞，嗯，三老年我年年拿不着，谁？他多少杀叛逆在你了？三老年我年的脑壳巴巴么嘞？就是阿弟妈不会嘴巴低尿么包了，么包了。这边在上一个讲过，西安的那个没包了，那里又没包了，那都是几位人的地铺没包了，大老金年铺没包了，大的那说的没个什么事哩呀，大的那什么事哩呀，今年票今年好没包了，哎，一起个不能包，内包，为了那行业个不能包，那包阿龙忙的敲包，这里阿弟表演，这是我看那新年没吃东西嘛。哪个你这些毛不拉了？哎，你这些一起阿龙帮吃饱的，八个一年的来了表演，六百多多上千个，都有不也的些？那么你阿扎基拉么唱纽约个阿超千个，北京阿也那么多，这两年了多，天哪都卡个没上千阿也。咋怕你对你啦？怎么没睡呢？这不又抱着啦？你超够的八个妞嘞，两百多多少人我等谁不也？我平满嘞，一进手嘞，阿张给那么长，牛腰干骨，阿头筋骨，背部也那么多。相信啦，那报告吧嘞，为了那好呢，为了那得啥？咱们这可能吃是冬天的嘛，进国内的什么啦？三老年啥的有年呢？说的雷布嘎，俺超空心毛了，俺老毛不能包。
အဲ့ဒီ6ပုတ်ဒီဘာကိုပယ်လဲဘာအဆုံးကိုပယ်လဲလူရင်းပြောအတ္တကြီးလမထနုယောဂဟောပါအပေါ်မှာတိကနေ4အထိမဟုတ်ပါမဟုတ်ပါဆိုတဲ့4ချက်ကဘာအဆုံးကိုပယ်လဲကာမဒုက္ခလေးကောပယ်တယ်ဟုတ်ပြီနော်ငါးကနေ30ကအတ္တကိလမထကိုပယ်တယ်မေးခွန်းမေးလို့မရဘူးလားလို့ရတာပေါ့ကျမပြောတာရောရတော့ရရဲ့လားလည်းမသိဘူးသာတင်နေနေပဲငိုက်ကုန်ပြီလားလည်းမသိပါဘူးကျမမိတ်ဆွေများဒီတိရပါလားဒါဆိုရင်ပြန်ပြောမယ်နတ္တိတဝါအစရှိသည်ဖြင့်အဲ့ဒါဒီနေရာမှာနတ္တိတဝါပေါ့နေဝတဝါရစသည်ဖြင့်အဲ့ဒါမြူရမန်ကြလပ်ပရေစီပြေဖြိုးခြင်းကမသုံးပါဘူးသည်ဘာကိုပယ်လဲလို့ပြောရင်ဤလေးပုဒ်တို့ဖြင့်လဲနံပါတ်1မတင်သောအကြောင်းဖြင့်မိဝဲ၃ဆောင်ခြင်းကိုရောမပယ်ခဲ့ဘူးလားနောက်တစ်ခုကာမချမ်းသာ၌ကံ့ညိသောတဏှာဖြင့်သုံးဆောင်ခြင်းကာမဒုက္ခလိကနုယောဂရောမပယ်ဘူးလားရှာလို့ကိုတွေ့ရဲ့လားအရှိကိုရောက်လိုက်အနောက်ကိုရောက်လိုက်အရှိကိုရောက်လိုက်အနောက်ကိုရောက်လိုက်ဆိုတော့တပါးမိတ်ဆွေတို့မျက်စိတွေလဲနေလားလဲမသိဘူးရောက်အဲ့လိုဖြစ်နေလားဟင်ဖြစ်ကောဖြစ်နေလားမဖြစ်ဘူးနော်သာမဏေ34မှာဤလေးဗုဒ္ဓဖြင့်လဲအချုပ်ကိုပြောဒါကြောင့်ကျွန်မပိုင်းပိုင်းပေးနေတာဤလေးဗုဒ္ဓဖြင့်လဲမတင်သောအကြောင်းဖြင့်မိဝဲသုံးဆောင်ခြင်းရဲ့နံပါတ်1ဘာလို့ကိုလဲပယ်ခြင်းအကျိုးမှာဟုတ်သလားအခု6ပုံနဲ့ဘာလို့ဖြစ်တယ်လဲလို့ပြောရင်လျှောက်ပတ်သောသုံးဆောင်ခြင်းကိုသိမ့်ယူဖို့ရဲ့အတ္တကိလမထဆိုတာကိုအာထုတ်ခြင်းကိုပယ်ဖို့ရဲ့ဘာလို့မစွန့်ဖို့တရားနဲ့လျော်ဒါဆိုရင်6ပုံသည်ဘာလို့တင်းယူတာရဲ့ပယ်တာရဲ့မစွန့်နိုင်ဘာကိုတင်းယူမလဲလျှောက်ပတ်သော3ဆောင်ခြင်း6ပုတ်ခြင်းလျှောက်ပတ်သော3ဆောင်ခြင်းကိုတင်းယူပါမယ်ဘာကိုပယ်စွန့်မယ်အတ္တကိလမထကိုပယ်စွန့်မယ်ဘာကိုမစွန့်ရဘူးလဲသဘောပေါက်သလားစာဖန်နည်းအဲ့တော့အခုထပ်သွားတာဒီစာမျက်နှာ33မှာစွမ်းနဲ့ပတ်သက်ပြီးပစ္စဝနာဆင်ញင်ပုံ73ချက်မရှိဘူးလားတိကနေ4ဘုတ်ပေါင်းဒီဘာကိုပယ်သလဲမတင်သောသုံးဆောင်ခြင်းကိုပယ်တယ်နံပါတ်1ကာမဒုက္ခလေးကနုယောဂကိုပယ်စွန့်တယ်ရှင်းပြီနော်ဟုတ်ပါလားပယ်စွန့်နာသည်ယူရမန်ကြွလပ်ပရေစစ်ပြေပြိုးခြင်းကမသုံးပါဘူးဆိုတာဒီ4ချက်ကိုပယ်စွန့်လိုက်တာသည်ဘာကိုပယ်စွန့်နာနဲ့တူတယ်လေမတင်သောသုံးဆောင်ခြင်းကိုပယ်စွန့်နာနဲ့ကာမဒုက္ခလိကနုယောဂကိုပယ်စွန့်နာနဲ့တူတယ်လို့အချုပ်မြင်ရမှာကိုယ့်အကိုဆိုမမြင်ဘူးနော်အဲ့ဒါကျေးဇူးတော်ရှင်ရှင်မဘုရားတော်သားရဲ့ကျေးဇူးဟုတ်ဘူးလားဆရာတော်ဘုရားသာအဲ့ဒီလိုမပြောခဲ့ဘုရားဟောတဲ့ပါဠိတော်လောက်နဲ့ဆိုကျမတို့ကဒီလောက်ပဲရက်မနေဘူးလားအခုကျေးဇူးတော်ရှင်ရှင်မဘုရားတော်သားအထက်ကတာဆရာတော်ရဲ့ကျေးဇူးကိုကျေးဇူးတော်ရှင်မြန်မာပြန်ဆရာတော်ဘုရားများဖြစ်တဲ့ကျေးဇူးပြုအပ်သောသူဆရာတော်ဟုတ်လားကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးတွေရဲ့ကျေးဇူးကြောင့်ကျွန်တော်တို့မြင်ခွင့်ရမယ်။ဒါဆိုရင်ယူရမန်ကြွလှပရေစင်ပြေဖြိုးခြင်းကမသုံးပါဘူးဆိုတာမတင်သောအကြောင်းနဲ့မိဝဲခြင်းကိုပယ်ပါတယ်။ဟုတ်ပြီနော်နောက်တစ်ခုကာမဒုက္ခလိကနုယောဂအခြင်းကိုပယ်ပါတယ်။ဟုတ်ပြီလေပြတတ်ဆောင်ဤကိုယ်ကောင်းကိုရှေးအောင်တည်လျက်အသက်မြတ်တမ်းမမောပညာဖရာသာသနာကျင့်နေပြကိုကျင့်ပါနိုင်စေဝေဒနာဟောင်းသိမဖြစ်စေရဆိုသော6ပုတ်သည်လျော်သောလျော်သောလျော့ပတ်သောသုံးဆောင်ခြင်းကိုသိမ့်ယူဖို့ရေအတ္တကိလမထနုယောဂအကျင့်ကိုပယ်စွန့်ဖို့ရေတရားနှင့်လျော်သောဆန္ဒဒုက္ခကိုမစွန့်ဖို့ရေဖြစ်ပါသည်နားလေသွားလား